Hello, alo mai mengla ba bya. Di ni ma lo chuno tia ne ne kho ba me. Tia hwa le so ra le khono myo yi tu mya re ko ba lo ba ba lo ba pyo ni le so ra the bo no. Ko ko po bi lo ba ri lou saung twa bo lo ma le so bi lo ko ko byan mi tong tat de tbo myo pyo chin na ba me. Chuno di ni pyo chin ne a chang lo a ti ne ti ti a chang le bo no. A ti so ra ro ba ri le so yin chuno lo pat tha de sa ri ba me.လူကြီးတွေပြောတာဆရာတွေပြောတာဒါမှမဟုတ်ဟောပြောပွဲတွေတရားတွေအဲ့ဒီလိုမျိုးကိုသူများပြောပြလို့ပေါ့ဒါမှမဟုတ်အပြင်လောကကနေကိုလေ့လာထားတဲ့အတိဉာဏ်တွေဘုဒ္ဓတရားတွေပေါ့အာဒါတွေကိုအတိလို့ခေါ်မယ်ပေါ့နော်တတိဆိုတာကတော့mindfulness ဖြစ်တာပေါ့ mindfulness ကိုသိချင်သူရဲ့စိတ်ညစ်ဘက်ကိုပြောရင်ပို့ပြီးတော့ပေါ်လွင်မယ်လို့ကျွန်တော်ထင်တယ်သူရဲ့စိတ်ညစ်ဘက်ကပါလဲဆိုတော့ absent minded ပေါ့နော်စိတ်ကလေလွင့်ပြီးတော့ဖြစ်နေတိုင်းဖြစ်ပြန်နေတိုင်းပြန်နေတဲ့စိတ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ mindfulness ဆိုတော့စိတ်လေးတည်ငြိမ်ပြီးတော့စုစည်းနေတဲ့စိတ်ကိုပြောချင်တာပေါ့နော်အဲ့လိုမျိုးကျတော့ mindful ဖြစ်နေတယ်လို့ခေါ်တယ်ဘာပြောချင်လဲဆိုတော့အဲ့နှစ်ခုရဲ့ relationship လေးပေါ့နော်အဆက်အသွယ်ချက်လေးကိုပို့ပြီးတော့လောက်သွားဖို့လိုတယ်လို့ကိုယ်ကမြင်နေပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့တိတားတွေကအရန်များနေပြီကွာအခုဆိုရင်စာအုပ်တွေလည်းအများကြီးရေးတယ်ဆိုရင်မီဒီယာမှာလည်းနေတိုင်းဖတ်နေရပါပဲ။ဘာတွေလောက်ပါ၊ဘာတွေမလောက်ပါနဲ့၊ဘာတွေရတော့ကောင်းတယ်၊ဘာတွေတော့မကောင်းဘူး။အမှန်ကဘလို့ပဲวะ။အဲဆက်တဲ့ပြပေါ့။အဲ့လိုအရာတွေအရင်ဖတ်တာတွေတိတာတွေများတယ်ကွာ။ဒါပေမဲ့တကယ်လက်တွေ့လောက်ဖို့ကျတော့အတိနဲ့မလုံတော့ဘူး။တတိရှိဖို့လည်းလိုရပါတော့။အဲ့တော့ကွာအချိန်တိုင်းမှာတက်နိုင်တလို့ကိုယ့်ရဲ့စိတ်ကလေးကိုတတိရှိနေအောင်ပေါ့နော်။တတိထားမယ်။တတိထားဖို့လိုတယ်ပေါ့။အဲ့လိုမြင်မိရဲ့တတိမရှိရင်တွေးကျင်တာတွေးနေမယ်ဒီကိုတိတိုင်းညံနေလဲပြန်ပြီးတော့ကွာအတုံးချဖို့တတိမရဘူးပေါ့ပြောရမယ်ဆိုရင်တတိလွတ်နေမှာတော့ဘယ်လိုလုပ်ပြီးတော့အတုံးမလဲကိုစာရီဖတ်တယ်ကိုလေ့လာတယ်သင်တန်းနေတက်တယ်သူများပြောတာတွေလိုက်ပြီးနားထောင်နေလိုမျိုးလုပ်တယ်ဆိုတာသိဖို့တခုတည်းနဲ့မဟုတ်ဘူးကွာတကယ်တကယ်ကအတုံးချဖို့လဲကိုရေလိုသေးရဲ့လေအဲ့တော့တကယ်ကြုံလာတဲ့အချိန်မှာပေါ့နော်အချိန်ကိုက်အချိန်နေကိုက်အဲ့လိုမျိုးလေးအတုံးချနိုင်ဖို့ဆိုရင်အချိန်တိုင်းမှာတတိလေးမပြတ်ထားဖို့အရေးကြီးတယ်လို့ထင်တယ်ပေါ့ကျွန်တော်လက်ဒီအိုင်းနေတာပြောနေပေမဲ့ဒီလိုပြောနေတဲ့အခါဘလို့အချိန်ဒီမှာပြောရလဲဆိုတတိရှိတဲ့အချိန်ကြီးပြီးတော့ကိုတိထားတွေကိုပြန်ပြီးစဉ်းစားတဲ့အချိန်ဒီမှာဒီလိုပြောပေမဲ့ဒီလိုမျိုးအချိန်တိုင်းနေနိုင်တယ်လို့မဆိုလို့ဗျဒါက spiritual vibe ကပြောမယ်ဆိုရင်ပေါ့ higher self တို့ lower self တို့ ਨੇ ပြောကြရင်လည်းရှိတယ် higher self ဆိုရင်တော့ဘာမှန်နေဘာမှားနေအဲ့လိုမျိုးဆုံးဖြတ်နိုင်နေပေါ့နော် lower self ကကျတော့အဲ့လိုမဟုတ်ဘူးဘာမှန်နေဘာမှားနေမသိဘူးကိုလှုပ်ရှင်တာလှုပ်တယ်ဆိုတဲ့ပုံစံမျိုးအဲ့လိုပဲတရားစကားနဲ့ပြောမယ်ဆိုရင်တော့ဉာဏ်နဲ့မနှောပေါ့အဲ့မဲ့ဘလို့ပဲပြည့်ညက်တွေပြောနေပါစေပေါ့နော်ဒါရဲ့အတူတူပဲလို့ကျွန်တော်ထင်တယ်ကျွန်တော်တို့မှာနှစ်ကောင်ရှိရဗျာဒီလှုပ်ရှင်တာလှုပ်မဲ့ကောင်အကောင်ရင်နောက်ပြီးတော့အတိတ်တိနဲ့ထိမ့်ပြီးတော့ဘုရားမားတယ်ဘုရားမှန်တယ်ဆိုတာသိတဲ့အကောင်တကောင်ရေအဲ့ဒီနှစ်ကောင်ရှိတယ်ပေါ့အဲ့တော့ကိုယ့်ထက်ပိုပြီးအစ်စ်မြင်တယ်ပေါ့ higher self နဲ့နေချင်လို့တကယ်အရေးကြီးလောက်အောင်မှာတတိများများထားဖို့လိုမယ်ပြီးတော့ကိုယ့်ကိုယ်သိတဲ့ self awareness ပေါ့ self awareness ဆိုတာလေကိုယ်တတိထားမှသိမှာကွာကိုယ့်စိတ်မှာဘာတွေဖြစ်နေလဲဆိုတာကိုယ်တတိထားမှပဲသိပါကိုယ့်အမူအကျင့်တွေကဘာတွေလဲကိုယ်အပြောဆိုတွေကဘယ်လိုတွေပြောနေလဲဘာတွေပြောနေမိလဲအဲ့လိုမျိုးဟာတွေကတတိထားမှတည်တတိမထားရင်မတည်နိုင်ဘူးအဲ့တော့တတိကထားအောင်ထားပဲတပတ်မှလည်းဒီတတိထားလွန်သွားရင်ဖြစ်တတ်တာကျွန်တော်ကအဲ့လိုမျိုးစိတ်ဓာတ်နုပသနာတို့ကတော့အဲ့လိုမျိုးတတိပဋ္ဌာန်လောက်ပါများတော့လေဒီအတွေးတွေပေါ်လာရင်ကြောက်တဲ့စိတ်ကလည်းဖြစ်တတ်တယ်တတိထားပါများရင်ပေါ့တတိထားလိုက်ရင်အတွေးတွေမရှိတော့ဘူးအတွေးတွေမရှိရင်လူကကြိုက်နေပြီကွာအဲ့တော့ကြိုက်နေမိတဲ့အခါဘာဖြစ်လဲဆိုတော့အတွေးတွေအများကြီးပေါ်လာတဲ့အချိန်ပေါ့အဲ့ချိန်ကျရင်ကောမကြိုက်တော့ကွာအတွေးကြီးချုပ်ပြီးစိတ်တွေချုပ်နေခြင်းညာမနေတတ်တော့အဲ့လိုလေဖြစ်တယ်ပေါ့နော်တတိဒါထားလွန်ပြီးတော့အတွေးတွေကိုကြောက်သွားတဲ့ပုံစံမျိုးပေါ့အဲ့လိုလေမရအောင်လေကိုယ်ကိုတတိနဲ့နေရမယ်ပေါ့အဓိကတတိထားရဆိုတော့ကွာအတွေးတွေမပေါ်ဘူးမဟုတ်အဲ့အတွေးတွေရဲ့တဘာဝဘယ်လိုရှိလဲအတွေးတွေရဲ့တဘာဝတကယ်တော့ပေါ်ပြီးတော့ပြန်ပြောင်းမှာပဲလေသူ့ရေပူပေါင်းလေးနေအောင်တင်စားကြတယ်ကွာရေပူပေါင်းလေးရဲ့သူ့အတူပေါ်လာဘလောက်များများပေါ်လာကွာကွာတော့ပြီးတော့မထီတယ်သူ့အတူပဲနေတယ်မှာအချိန်နဲ့တော့ပျောက်သွားပါပဲအဲ့လိုပဲအတွေးတွေရဲ့တဘာဝလည်းအချိန်နဲ့ပျောက်သွားမှာပဲအဲ့လိုမျိုးတဘာဝကိုကိုကတည်တည်ချာချာပေါ့နော်သိပ္ပံပညာရှင်တယောက်လို့ sense ဘေးကနေပြီးတော့ထိုင်ကြည့်ပြီးတော့စမ်းသပ်နိုင်မှုတွေအတိထားမှာအဲ့လို
သတိထားနိုင်တဲ့ဉာဏ်ပေါ့အဲ့ဉာဏ်အလုံးလို့ဖို့ဆိုရင်အဲ့ဉာဏ်အလုံးလို့ဖို့အတွက်အဓိကသတိထားရမှာပေါ့အဲ့တော့ချိဆက်ပြီးတော့ဘာလေးလောက်သွားမလဲဆိုရင်ကျွန်တော် mindfulness ကိုပို့ပြီးတော့ပြန်လုပ်မယ်ဒါပေမဲ့လည်းတစ်ဖက်မှာလည်းအတွေးတွေကိုကြောက်တဲ့စိတ်ပေါ့အဲ့အစွန်လည်းမရအောင်သွားမယ်ပေါ့ဒီနှစ်ခုကြားထဲမှာbalance ဖြစ်အောင်ဆက်ပြီးသွားဖို့လိုရလို့ကျွန်တော်တော့ကိုယ့်အကူပြန်ပြန်ပါတယ်ဒါကတော့ mindfulness ရဲ့မိတ်ဆက်လေးလို့လည်းပြောလို့ရမှာပေါ့နော်ကျွန်တော်ကိုယ်တိုင်တော့ mindfulness လေးချင်နေတာတစ်နှစ်ပြည့်တော့မယ်ပေါ့နော်တော်တော်များများတော့ကိုယ်တွေလေးလေးတည်တယ်အပြင်မှာကိုသူများပြောတာတွေနားထောင်တော့အဲ့လိုပေါ့ဖတ်ပြီးတော့လည်းတည်ထားရည်ရှိအဲ့ဒါကြောင့်နောက်ပိုင်းမှာလည်းဒီ mindfulness နဲ့ဆိုင်တဲ့podcast လေးတွေစာလေးတွေဆက်ပြီးတော့မျှဝေတော်ပါအောင်မယ်ဗျအဲ့တော့ဒီ podcast လေးကိုတက်နေတဲ့ဆိုရင်like and subscribe လေးလောက်တောင်းပေးပို့တောင်းဆိုပါရယ်အလုံးမဲ့သတိထားနိုင်ကြပါစေသတိနဲ့ချင်သောစိတ်နဲ့နေထိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရယ်